Aduh, saya ni, kau mesti tahu saya wayang lah. Lepas orang ni, aku terbang. เมนูเสียยี่ทุเรศสุกอร่อยกว่าเฮ้ยก็เมนูเสียยี่ตัวเดียวเลยมันนี่ลีกับสามนี่ตีฮัลลาร์เลยลูกยาวยาวสามนี่ตีอะไรเพียงแค่ตีอะไรน่าเจ้ามันนี่เองดีใจเนี่ยทำไมล่ะไม่ช่วยกูล่ะช่วยกูสู้ยังไม่ได้ช่วยตัวอะไรไหมจะรู้เจ้าเสียก่อนเนี่ยเสียชีวิตบ้าล่ะ没老高，没那阿强呀，那是真稀罕。呀，你这撸啊娃来！嗯，俺撸啊娃了，没阿巴撸强。呀！呀！呀！ 你看那个方向没？嗯，就把给绍回来了，苏大姐。嗯，好像我那边就我们前面俺山上路，奶奶我比伢背来。哼，你都说这一年天天跟那边哦，好的，给我嘛，恰他们啥？ ，最近亏的搞了六台，我先进没六家，天亮的。没办法，没办法，我那个没的，没顾吃那多少，怕啥呀？嗯，你他妈拿钱没那多，嗯？哎呀，没办法，把地可买路的呢，啊？我都搞不明白，把地可买，好了。哎，毛爷，毛爷，毛爷也不对，把给啥钱？ 俺给我表吧，俺给啊，好的名字对吧？三爷百姓一定会啊。好，好给吧，俺给。俺给路呀，别咱们去，都说实在一点了，没有。没路的，没路的，没路的，没路的。你个路娃娃。我没路，谁咱们？你没路。 把爷他毛病还说说，好给。毛爷那没事了，我说，俺给他送过来一趟吧。但是呢，俺给是那气的，好一点不。毛爷呢，家里偏。哈哈哈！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 哈
俺有两个弟兄。所以我也所以俺给这里去敲到了好大的。忙地好第五年嘛地家里。忙地嘛数八的。俺给表示了不好搞家。哦咱的忙地啊。没事别要没。咱屋子里搬哪的。搬你们家呢没你个江比多的。好给搬哪的地儿就能玩大吧。好给古地好搬哪的看得吧。好。毛弟啊，
อ่านันดาเนี่ยอังเกะเล่าชอบสูบอะไรบ่มองที่ฮะเนี่ยนันดาเราตัวพี่ดูว่าไม่พอได้หรือบ่โอเคกันยาพี่อะไรเอ๋วันดาวะวันละวันดาวะเต็มที่เต็มเอ๋มองที่ฮะโอ้ตุนี้อะไรขันเราปุ๊บไปละเนาะเฮ้ยว่าจุ้ยตุนี้สิเดี๋ยวตุนขันเราปุ๊บไปก็สายเกี่ยวโอ้กูร้องแค่ไปเลยมาไปเถอะไปไปนั่นลิกุติฮะแต่นั่นไรปุ่มเลยโอเคเอ้ขนาดลิโนตานะขนาดลิขนาดลิกูเห็นละโอ้นั่นเก๋นั่นเก๋วุ้ยจะมาหน้าไปจ้าใจเม่ฮอลี่อะตีฮะสุดเลยกองอ่ะเสร็จเดี๋ยวมาจีมาท้าได้ดูมาสิ่งนี้ดีกว่าเนาะจะมาจ้องมาไหมได้แล้วนะต่อจากนั่นน่ะซะๆตีออกอยู่เรื่อยตะโบอ่ะตูเนี่ยเสร็จจริงนี่หมดล่ะบาไม่ได้รู้อ่ะเนี่ยฉันน่ะดีตะตะวะก็ตีไม่ได้ตะโบอ่ะมาแล้วพี่รอตันน่ะบาเนี่ยบาตันน่ะอูโดจิรู้อ่ะถ้าก็တော့นี่แหละกันเลี้ยงออกมามูตีบาเลยกว่างาประดับเป็นตะโบทุกข์งาตะมิกินน่ะมาขึ้นมากว่าถูกป่ะล่ะเนี่ยดีมันเดียวจนเล็กไดแม่ตันนาฉันเอาอกูนี่แค่ก็ปู่กูเนี่ยไอ้เราอังเกยอ่ะนี่พี่รอแค่นั้นน่ะก็นี่อโซซะไม่ติดได้เอ้ายินแม่ลาไม่ชะนี่งามีไม่ใจทางงาเบยจ้อมาบ่รู้ตลอดขัดแต่บ่เว้ยหว่าโซซะตันนาเนี่ยไอ้ก่อนเนี่ยมีซะต้องมาซวยอยู่ฉันปิ้วมิดาฉันขึ้นลงอีกเว้ยถ่ายท้าบ่เมื่อดีนี้สะเข้าตัวโหมาซีซั่นเน้นดานี่ซีซั่นเกငါတို့မနေ့ကလိုက်ခဲ့ဟုတ်ကဲ့ခင်ဗျာကျွန်တော်အခုပဲဝတ်စားလေးပြီးသွားပါအေးကောင Thank you.
လာနေရောက်တော့ရင်းနေတာအန်ကယ်လို့ဆိုတာမြန်နာဘောကွာဟောဒီကမောင်စီဟာလမ်းမှတ်မိအောင်လို့ဖြည်းဖြည်းနဲ့မှန်မှန်မောင်းလာတယ်ဆိုဩအေးပေါ့လေမျိုးသားကိုတော်တယ်ခေါ်လာတော့တော့ရှိမှာပါဗျာပုံစံကိုကြည့်ရတာတော့လူရှင်ရိုက်မှမြင်လာကြတယ်လက်ကျော်သိကျင်မဟုတ်ဘူးကွာလက်ကျော်တင်းမတင်းသိတယ်စမ်းကြည့်ပါလားဟမ်ဟိုတကောမြည်ရရရတာသိမပေါ်ဘူးချင်တယ်။ဟိုတကအန်ကဲဖြစ်နေအောင်ထောက်လို့မျိုးချော့ပေးလိုက်တာနားလေလား။ဟဲ့တော့နန္ဒာ။မျိုးငါဘယ်နဲ့ခါပြောဟာ။ဟင်။မင်းကတော်တော်ထောင်နေအကောင်။ဟင်တော်တော်ထောင်နေ။တော်တော်ထောင်တာမဟုတ်ဘူးအန်ကဲ။ဒီကောင်ထောင်နေတာ။ထောင်တာဒီကောင်။တော်။နန္ဒာကြောင့်ပြောတော့တော့သူ့ပြေခါမှာတောင်းနေ။ဘောလေးမင်းကဲနေတော့ဟဲ့ကောင်။လူပြေလဲပါမယ်။ဒီလိုမကောင်းစူအောင်နဲ့လေးချွတ်ပြီးမှအကျိုးတရားရမှာဗျာ။ဘာပြောရရော။ဘာလို့လဲ။ဟိုးလေး။အပြာ။ဟာ။ဟိုနန္ဒာဆိုတော့နားပါတဲ့အကောင်မဟုတ်အပြောအပ်ခက်တဲ့အကောင်ရပါတယ်အင်္ဂေဘယ်တော့ကတော့ကျွန်တော်တို့မိုင်တာပါသိရောမဟုတ်ဘူးဒီကောင်တော်တော်နှုတ်ပါသေးရဗျာဒီကောင်ရည်ချင်းနဲ့ဟိုဒီအင်္ဂေတို့စခန်းမှာလာပြီးတော့အကောင်ဖြစ်နေတာဟုတ်ရောတော်တော်ဟုတ်ကောင်းနေလားဟာပြားမင်းသိမ့်စောနေမင်းကတော့ကောင်းစောနေတော့နားရတာပတ်ပြီးကြည့်ငါလည်းထပ်ချင်းရပြီလေနေနေမမထားဘူးဟာဘင်းလိုကောင်မျိုးငါမျိုးလုံးဝစီပြင့်တော့ရတယ်ဆိုတော့မမရထားရနန္ဒာတော်သားဒီတော့ငါပြောနေအခုခွက်သွားအခုသွားဟဲ့ကောင်သွားကြသွားကြသားနင်းတို့သိရောမှာပဲတော့ဟောမော်ဒီယာဒီစီအနာရောမှာသွားကြနော်တပါပါအမီလာငါပြောနေတာဟိုဒီနေ့ကစကားမှရှိတဲ့ကိစ္စကိုမိပြထားပါနန္ဒာကိုလည်းအဲ့လိုပြောပါဟုတ်တယ်ဟုတ်တယ်နန္ဒာဟုတ်ကဲ့မောင်ကြီးဟာလည်းနန္ဒာကိုတော့ကပါဦးဆောင်ဦးရဲ့လူတွေကငယ်ရည်တွေပေါ့အန်ကဲပြောနေမင်းတို့ကဘယ်လိုတောင်းနေမှာဖြစ်တယ်နန္ဒာကလည်းလာလာဒီကိုစိုးရိမ်ပါခွတ်ရရှာလိုက်ပေါ့ကျွန်တော်ပါမထားတော့ဒီလိုတို့ရဝါလဲဝါလာဒီလိုလေမောင်ဒီဟာကိုအဲ့ဒါခုတော့ပြောချင်ဟုတ်ကဲ့ပြောပါအဲ့မနေ့ကခုပေါ့တခါမှာခွန်ထော်တိုင်းလို့အချင်းဆက်လုပ်တယ်ဒါက
毛皮太花了，没高呢我俩。今朝来你妈 A 来下来，多多机会你呀。今天我露露家家里你妈家买的牛肉麻呀，我打的毛。哎呦，你家家嘛，俺们是小家。OK， 不过你们 easy 拿出来。OK， 俺给你最近在这里多洗水进来哦。OK， 先生，保养。小弟啊，到来吧。没没没叫不了，那干了我们叫不过。可弄那对人哦，今天遇到嘛，就俩期待嘛。OK， 都提拔的。OK 的嘿。我交代。他娘的嘛，老老老老巴巴呢。哼，这恰是蛮难的，交代吧。起码要。OK。进来吧，哈哈，司机员刘宝，明天我来，恐怕刘老姐他们呢。OK。哎，走走走。哎，兄弟，咱们干一台的生产厂，这里个啥子也没有做，没事，自己玩的呢。走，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 过去呀，看不刘老姐。我来了，我要带你。谁呀？阿如老哥呢？阿如外母叫啥呢？没路子，我来了，看我给干来。啊，妈的，疯逼狗！疯逼了吧？我们俩没么来回家来呀？你，跳你，跟你跳你不能出个家。跳，跟你跳来。那都雷妈妈我挂，我来来靠干了。哎呀你，祝你你你哦，哈哈哈哈哈哈。这妈我的呀，这妈我的。没有俺不造，没有俺不造，没有就靠他们。爷爷小路线没有压着兵，哈哈哈哈。哎，大妹。没路家没归路了，哈哈哈！俺就住来不嘛，俺在那头家不没，哈哈哈！过来，过来，走！不要你，没路你走，哈哈哈哈哈哈！哈哈哈哈哈哈！我路鸟那么养鸟，看不容易的。这九月六月家里面也养嘛，不得钱才买。别话嘞，你给咱看不养嘛，走路比咱们都发展来嘛。对吧，姑奶奶？啊，家里面也得顾住的啊，就连那表都白吃饭嘞。那俺嘞省内省内的，家里面住多少钱？
ตาหน้าเลยโยกขึ้นมาโอ้ตัวเราเนี่ยพี่อาตอกเลยไม่เอาไม่เอาตาหน้ากูเนี่ยต้องติดตัวเข้าช่องแล้วอะกูมันไม่ต้องตาหน้าใส่ตัวมาใส่ตัวมาช่วยเลยวะเนี่ยตาหน้าเย้ตาหน้าต้องตัวเนาะเจ้ากูว่าอยู่แค่ตาติดแค่มาใส่ตัวจะต้องเลยอ่าใส่แค่เราเพื่อหมู่กูว่าจะเยี่ยวอ่ะตาหน้าเนี่ยติดเราเลยกว่าที่จะ ลูกพี่ก็ง่ายกูต้องพูดอะไรลูกพี่เลยมาพอที่ตานาเปิดลูกพี่อยากก็ง่ายตัวเลยตานาก็ว่าที่เดียวตานาก็ว่าที่เดียวไม่เอาเอาตานาเนี่ยกูไม่รู้จะกล่าวอะไรตัวเลยตานาเลยไม่เก็ตเลยเนี่ยเออกูจะว่ามาว่าไม่รู้ไอ้ใครไม่ตานาก็ใจแก่นอไล่ที่อ่ะมาที่เอ๋บ้างกูจะพูดเนี่ยตานาที่เลี้ยงจานเนี่ยกูตานาเคลียร์หมดดูจีละ กูน้องทำอะไรไม่ได้เจ้ามาไล่มาทีนี้ตัวเดียวเจ้ากูใส่ยาตัวทุเรศกูไม่ตัวเดียวมึงล่ะฉันที่จะเอาไปทำอะไรเลยมึงเนี่ยเหรอกูจะตัวเดียวกูตาหน้าหัวเดียวกูจะบาดเจ็บไล่มากูมองไม่เห็นแต่หน้ามูไล่มากูเริ่มมูไล่มาเนี่ยตาเอ๊ะกูตาเล่มาเดียวตัวเดียวกูเลยกูตาเล่มไปสองเนาะเห็นแล้วเนาะ ที่ว่าสุดเลยกองว่าทุกเรื่องทุกอย่างเนี่ยเราคุณนะครับทุกเบาดงว่าเราก็กองนี้ยังนี่เราคุณรู้ตีเลยสุดเราคุณเอาเส้นสายลุ่มยาวเอ๊ะกว่าน้าเลยไอ้เราเวทสุนันเนี่ยเอ็ดตุ๊กยอดเราก็รอสิทธิ์หัวจังตีอยู่ตัวเราอาจารย์ไม่ยอมมาอุกว่าแต่แม่ตุ๊กตีเนี่ยเราไม่เมื่อกว่าเนาะท่านเสียนะนะเสียกองมาลีกี้อะไรกองเนี่ยนี่เนี่ยตัวเราเป็นเนาะตัวเราจะเฮ้ยท่าน ตัวสามกว่าที่มาดูคนนั้นอะไรที่กองกูเอเดมอลูมีนาตาบีจีนีดากว่าเสียคนนั้นได้เชื่อมกันยังเบาอ๋อจะพูดอะไรสิเลยตีเลยเอเชียมาส่วนหนึ่งเนาะที่กองก็โดนจะซีชาระมาบูที่มาเตียวเนี่ยแล้วเพื่อกองสาจีนปลาลองจังเต้นนี่อะไรเอาไปดีมั้งตีเลยเอออากุงเงาเงาไก่ท้าวอะไรกว่า อะไรเนี่ยไอ้เจ้ากูตีน้องมาสุดยอดละบ้าใจอ่ะเจ้าตีซะยังไม่ไปสิหนุ่มมังสิใช่ยอดยังยิ่งชิวโซ่อ่ะคุยแบบตัวเล็กๆเลยไม่รู้ว่าเนี่ยใช่เสียอะไรไปอ่ะยิ่งเสียตัวยิ่งโจรนี่ละบ้าเอาไปเลยเสียเสียนั่นได้เมื่อใครอยู่เราจะนอนรู้ว่าเขาไม่เอาในเรื่องดูดาริบ้าบ้าอุลัดปอร์รู้เขาไม่เอาเอ๊ะไม่ใช่เกี่ยมาตอนนั้นจะสนาทีวีไม่เห็นดี ตอนนั้นตะเคียนมาเลยเล็กเท่าไหร่นั่นเองเว้ยมามินุสใจยังมิงละคารอมามินุสโจ้ไปไปเจ็บบาดเจ็บไปไหมเอาไปละเฮ้ยเดี๋ยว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 เดี
ပြောပါကျွန်တော်မလုပ်ပြရမယ်ဒီလိုကသမီးလေးကဒီကသူ့ဆင်နေဝင်နေဝါးနေလို့လေတော့ချက်ကွာအငယ်ရလေးနေတိုင်းမကောင်းဖြစ်နေတယ်ဆက်နေပြီးတော့နန်းတော့လေတောင်းရင်းခံနေရောက်အဲ့ဒါမောင်တီဟောက်ကအခုကြီးတောင်းအောင်ဖြစ်ကြောက်ရံလေရာကျွန်တော်တို့ဘာမှကြောက်အောင်မကြည့်တော့ကားလေးမောင်မီလဲပို့ယူမယ်ပါလားဟင်းဒီလိုပဲရမလဲကွာပါလေအကွာကားထဲမှာကြားထဲနေကြမလို့ပေါ့လေဟင်းမွေးနေ့ပွဲလုပ်တဲ့သာနာတငယ်ညာသာနာတော်ထဲကိုပဲဖိတ်တာအခုမှဖိတ်ပဲအဲ့တော့အခုတောင်ကသာနာကိုမွေးနေ့ပွဲရောက်ပို့ပေးမယ်ဟုတ်ပြီလား
ဒီလိုပဲဖူပေရုံနဲ့တော့တဏှာနဲ့တောင်းပန်းသွားရမှာပေါ့အခုကလိုက်ခဲ့စေသူတဏှာပို့ခိုင်းလားဟုတ်ပါရဲ့ကွယ်ဟောရလေအငယ်သမီးတဏှာဟောဒီမောင်ပြီးဟောသူ့ကိုဆိုပြီးတော့သူ့ငယ်ချင်းတွေကကြွားထားတာကွယ်ကောင်းပါရဲ့ငယ်ကောင်းပါရှင်ဟောရရမိရွှေတဏှာသဘောကျဖြစ်စရာပါအင်္ဂလိပ်ရပါလားဒီနားပါဟေးညမတို့ကိုကြီးကဟုတ်တယ်ညီမလေးအကိုနဲ့သူသားကိုတွေ့ကြတာဘာလို့လဲ၃နှစ်လောက်တော့ရှိပြီအော်ဇာနဲ့မမသူသားအကိုတရားနဲ့တဏှာတော့မမဝင်ခွဲတယ်လေတဏှာတော့အိမ်လာလေတော့မမသူသားရဲ့မွေးနေ့ပွဲကိုတော့ဖို့အကိုဒီဟောက်ပဲထားဆွဲလာတာကဲကိုတရားတော့ဆောင်လိုက်ပါဟုတ်ကဲ့ဒီမလေးတဏှာမကြီးပါလေဆားလာတော့ကျမချမ်းသာရေးသက်တော်ရာကျော်ရှိပါသည်ခင်ဗျာပြင်စင်းနေပြီပါဟောင်းဟောင်းမဒါဘာဒီကလည်းအဲ့ကနေပြောင်းနေနေတာလည်းဒီလိုပဲနော်ဟုတ်တယ်ဟုတ်တယ်ဟာဒီဘက်ကကြည့်ပါဦးဗျာကျွန်တော်ရှိရအရင်ပဲဖြတ်သွားတယ်လို့ကျွန်တော်မိအောင်လိုက်ဖမ်းတာဒုက္ခတော်နားတော့ဟုတ်တယ်နဲ့ဆိုတော့သနာတန်ချာတယ်ကွာဘယ်လိုပဲဖြစ်သွားသေးတယ်ဘာဖြစ်တယ်လဲတကယ်ကြီးဟိုမှာဦးကြီးကလည်းကျွန်တော်ရှင်မှာလဲနေတယ်ဟုတ်ကဲ့ဘယ်မှာလဲမသိဘူးလားဆရာကြီးကတမင်းတကာကွက်စီပြီးလောက်ကြတယ်လူတက်မှုကျူးစားရောပါဖုံးဆက်ပြီးကြောင်းကြဦးကြီးတို့ကကြည့်တယ်သာတန်လိုက်လိုက်တော့ကွာဟုတ်ကဲ့ဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့သိကြပါခင်ဗျာဟ
ตนาอ๋อคุณน่ะอาตมาไปยกแจ่ဝင်แล้วตนานั่นตัวบ่บาเลยตะบี้เสียบ่มาแล้วรู้เลยอ๋อบ่มามาอูโหคุณน่ะแหละโหตนาหูเปล่าท่าได้กิซาเลยอ๋อจ้ะล่ะตนาคุณน่ะเอาซิซิจ้อท่าตาเลยอโกเตี่ยวหนูไปตบ้อท่าได้สุตนาเอ๋ดิโลจี้ไว้แล้วคุณน่ะเอาไม่เสร็จบ่เนี่ยตนาดีมาคุณน่ะตนาหูไอ้กิซาเลยลําไม่เปล่าบ่เนี่ยตนาเอ๋ซิซิไปหนีไปสิตนาตั้งไว้มาดิตนาเอ๋ซิหนีไหนมั้ยคุณน่ะเราไม่หนีไหนอูตนา อังเกยตานาเนี่ยกูเนี่ยโหตบอดูทาเลยอะตานาเลยตีบาเลยตานาเลยเผเผก็ตบอดูทาเนี่ยกูเนี่ยน่ะกูตานาก็ลักษณะมั้ยลูกอ้ายตัดทาลูกล่ะไม่ทันไล่ดอกจริงดาซวยกูเนี่ยน่ะสินตะรอดุไว้บาล่ะกูเนี่ยน่ะสินกูไม่ขึ้นไหนแม้ตีเนี่ยบาดิลูกกูเนี่ยสั่นลาลงเนี่ยอ่ะตีบาเลยตานาตีบาเลยตานาหูกองยောက်ล่ะกระเดะก็ตานาโกปอมาสะสะเจ้ล่ะสอกูตีเลยดาบ่เลยตบบ่ปอกแกช่วยจ้ะตานาบ่สิ โอ้ที่เฮาบ่มาเสร็จแล้วจ้ะมึงรู้บ่กูสิ่งบ่เพเพ่ลงงั้นก็จะมาเปียผิดจะมาอีเนี่ยจะจะต้อมมันนี่ล่ะบ่ตานะบ่เต็มนี่ลงงั้นจะมาเปียตาฮะงะเต็มนี่ลงงั้นเปียเปียเส้นแล้วจะมาบ่ขึ้นเลยสิเตียหลุดออกพี่น้องกูนั่นน่ะเส้นเท่าแล้วสิจะมาต้อมมันบ่ต้อยอ่ะสิต้องสิเหลี่ยมพี่ที่มันจะป้อมั้ยพวกเขาเล็กเขาเนี่ยป้าบ่ทันนั้นอยู่แล้วอ้าวนี่เลยอ่ะงะป้าเอาใหญ่ๆจ้ะ你怎么不骂？怎么骂我？你让我包我，你再说，没有人骂你。 Ah!
ตอนนั้นสังเกตเอเดนเจ้าการเนี่ยเป็นโรคเชื้อราเลยเก๋ว่ะบอลลูนเชื้อราเลยน้องมาไม่เอ็งเนี่ยมาเปลี่ยนเนาะมาเอาเข้ามาเอาละพี่ตัวเราเอ๋อว่าเป็นกุฏิหายตุ๊กตาพ่อมาอากูอาท่าพี่เด็กตุ๊กตาพี่สาวเนี่ยอุ้ยแค่หนูอาเป็นตุ๊กตาสาวสาวเข้าเขยสุบารอเอ็งเจ้าเอ๋อว่ากุฏิหาตาวเนี่ยผิวเป็นเนี่ยมา เทพีสุนุวิเคราะห์หนูคนนี้ตุ๊กตาพี่ยิ้มหนูชัดเจนแจ้งแก่ยาว่ากูตีฮาร์โร่ตุ๊กตาเล่าซาตุเต็มเองเลยสุบิ
มองนี่มองนี่เลยไม่รู้ตุ๊ซาทิ้งแค่นี่กูก็ทิ้งลงไงล่ะหึตะตีว่ะอืมไม่ตีโหลเนี่ยอยู่ดิไม่ตีโหลเนี่ยไม่ตีรู้ส่วนยังกูก็ไม่หลุดออกอ๋อตีว่ะพี่ชินตีว่ะพี่อืมบาดีอ่ะหึโยซามาบาดีอ่ะเลย ดูเลยตุ๊ดาเบ็ดเปียวเนี่ยอะไรขึ้นมาหมดอ๋อเด็กก็ไปหาแกไหนก่อนโอ้เก๋อะไรก่อนโอ้เก๋อ่ะไม่รู้ดูใจซวยเนี่ยซวยนี่ดูดาติดหึโตยซวยนี่ดาราเต้นนี่ดาราไม่ติดอยู่ติดฮะ ဒီလိုကိစ္စမျိုးနဲ့ဆိုရင်မင်းကသွယ်သိတာနာပဲနော်မင်းဘာလို့ဆိုလို့ရလဲနန္ဒာဟင်ဒီကိစ္စမင်းနဲ့ပါဆိုင်လို့လေဒီဟာမင်းအိတ်ချောင်ဆောင်နေစမ်းမှာနေကွာမင်းကငါပြောချင်တာကမင်းငရဲ့နှစ်ကောက်ဖမ်းနေတာနန္ဒာနန္ဒာမင်းတော်တော်ပေးများတာပဲဟုတ်လားရင်တော့ကစားရတဲ့ရတာကိုပြန်ခံစားခြင်းနဲ့တူပဲ ยาเลยยาเลยนานาสุดเลยก่อนเลยเอ้ยว่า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 เลยเอ
下来呀！下吧，你可下吧，他就是想死了。下，爹，坐吧我。Don't change your love, man.
Ah,
ကျွန်တော်မသိဘူးကငယ်။တန်ငယ်မြင်တဲ့အတိုင်းကျွန်တော်လည်းမပြောပြတတ်တော့ဘူး။တိုင်မဲ့ဇာလန်းကတော့တော်တော်မိုက်လာပြီကြာ။ဘေးကူလေးချင်းကပုံမှန်ဆင်းနေရတော့ကျွန်တော်ကြမ်းပါရည်တော့မပူရတော့ဘူးကြာ။အငယ်တောင်းမလို့။အငယ်အိမ်မှာတဲပြီးကြီးလို့ဖြစ်တယ်။အဲ့ဒါကိုကြည့်မအောင်။တန်တာကဒီတော့တာဝန်ဆိုတော့ပေါ့ရပါ။ဒီကောင်ဘယ်သူလဲဆိုတော့ပေါ့နေတာမဟုတ်သူကြီးသား။ ဟမ်ဒီကောင်အောက်ကျရတီလုံးမယ်ကောင်နေကြုံပြီးတော့ဝင်လာဒီကောင်ကိုတုံးနေစိုးနေတော့တော်တော်ဒိတ်ထားလေဟောဒီကခွန်ကျော်တိုက်တို့ဖွဲ့အောင်မောင်တီဟောင်းဟဲနေကြပြီးကြတယ်သူ့ဘာသာသူသဲကျင်သဲမဲကျင်ပဲကျွန်တော်တော့အချိန်ကြီးချဲလန့်တယ်ကြည့်ရငယ်ဒီတော်ဘယ်နေရာထားမှာ တို့ကြအချိန်မတော်ပတ်တောင်နေလှဲ့လာလို့တွေ့သွားရင်အံကဲဟန်ချင်းလက်ဆောင်ရနေအောင်လို့ဆရာကြီးကမြန်မြန်လှုပ်လိုက်ပါဗျာထောက်လာရမင်းအမေလေးကိုလှလို့ကြည့်ကြဘာလို့မရအောင်စိတ်လုံးပါဘူးဖောက်ကူးချင်းနေတာဟုတ်ကဲ့ကဲ ဒီဟာကအားလာပါလေခွေးမလိုပါဘူးဗျာကျွန်တော်ကတော့ကျွန်တော်အတွက်သမင်းစားရေတော့တလို့ပန်းမကြီးပါဘူးဒါကြောင့်လည်မုံဒီဟာသံမဏိဘွဲ့ပေးချာပေးသင့်ပါပေးထိုက်ပါကဲမုံဒီဟာစိတ်ချလက်ချပြန်ပါပါရပါတယ်ခင်ရပါတယ်ကျွန်တော်တို့အစ်ပြော်သွားရင်ခုလောက်ဆိုရင်ရမမင်းနဲ့အင်တာဗျူးလုပ်နေရလောက်ပြီ ဟာလာဘာသိချလက်ချရေးခမ်းပါစမ်းပါဗျာကဲဒီဘာဘာဆိုရင်မနေပါနဲ့သူစားရဲတလောက်ကတော့မောင်းတော့မိုင်းနာပါအဲ့ဒါမောင်ကတန်စီမောင်းပြီးတော့ပြောနေဒီမှာနားထောင်ရတယ်ဒီပါလေဒီနေ့တုံးပြီးတော့ချွေးအောင်ပြန်လာပြီမောင်းရဲ့ဟုတ်တယ်ဘာသာ ဒီခေါင်းလေးကြည်စားရင်ခေါင်းလေးနားအောင်ဟုတ်တိအမောင်းမောင်းသူသိရင်မရှိဘူးလားမရှိဘူးဘာလို့ရှိရမလဲသူစားနေတဲ့မှတ်တာအချင်းနဲ့သမင်းစားတဲ့နေရာမှာအရှက်မရှိဘူးလို့ဆေးလူကြီးကပြောဘူးလေဟမ်သူစကားတက်တိုင်ပလီပလာသိပြောတယ်စိတ်မချနိုင်မချဆိုတာပဲကြားဖို့ရတယ်တော့ကြိုင်မချက်ပဲလိုက်လာလို့ခုတော့သူစားမောင်းကိုခိုက်နေမှာလား သူတိတ်သားอยู่ပါပဲသူကိစ္စနဲ့သူလာရင်သူသာနဲ့တွေ့ရအောင်လားမသိလားကြွအာဟေးဟေးအဲ့လိုလေစင်းနေမတိုက်အောင်တော့အရေးကြီးတတ်တယ်တော်ပါအဲ့အိမ်နေစကားရဲ့လွဲပြောကုန်အခုမောင်ပါရဲ့လုံနေလဲမောင်ကိုကဲခဲ့ရတာသူသာနားမနေနိုင်အောင်ဖြစ်နေမောင်ကိုတွေ့လိုက်တိုင်းထိုးလိုက်ကြိတ်လိုက်ကြိတ်လိုက်ခတ်လိုက်နေတစ်ချက်ကလေးမှဟုတ်ခဏမနေဘူးအခုလည်းခဏမနေဘူးဟာ သူကောင်းကောင်းမြတ်ဖို့လားသူကတည်ကျင်နေမောင်းရင်မောင်ကြည့်ရသူကရင်မောင်းရင်မောင်သူကမဖြစ်ဘူးလားသူကမြတ်တစ်ခါကြာတော့အောင်လေသူကမှချမ်းရရရှိရင်မောင်နဲ့သူကလည်းလက်ခတ်ပြီးအဲ့ချောင်းမောင်းဦးစီးလို့ပေါ့ဟာသူကမောင်းအဲ့လိုတွေဝါသနာမပါဘူးမောင်အခုရှာနေရဆိုတာလေ တနေ့ကျရင်ဟောဒီမောင်ချစ်တဲ့သူသားအတွက်ပဲမောင်အများကြီးချမ်းသာလားဟုတ်မရောမရောမောင်ပါအလုံးမမလို့ရအောင်မောင်သူသားကိုချစ်ဘူးလားဘလို့ပြောလိုက်ပါလိမ့်သူသားကြီးသူသားကမောင်ရှမ်းချစ်တယ်ဟောလေသူသားမယုံဘူးလားသူသားမယုံရင်ယုံအောင်မောင်လက်တွေတက်တည်ကြတယ်ကြည့်လားဟာကြည့်ဘယ်တော့မှသူစကားကောင်းပြောနေတော်ဝင်လက်ကြမဲ့တိတ်လို့တာပဲမောင် သူသားတကယ်ဖြစ်တယ်ဆိုရင်သူသားလည်းထက်ကြရအောင်လေ။ဟုတ်ပါသူသားလေ။
ဒါထားလိုက်ပါသူသာပြီးကျင်အောင်မောင်ပြောရမယ်ဒီကြာနာတော့နော်မောင်ခုလုံးနေတဲ့အလို့တွေကမောင်ဖီဖီပြီးခဲ့တဲ့တာဝန်တွေယူစားရဲ့အဲကိစ္စတွေပြက်ရင်ဒီစားအောင်မောင်လက်ခံမယ်နော်မောင်ဖီဖီရဲ့အလို့တွေလုံးရမယ်ဟုတ်လားဟင်းမောင်ဖီဖီကမောင်ကိုဘာကြီးခိုင်းတာလို့လဲဩကြည့်သူများကြတော့မီးပြီးတော့သူကြတော့မောင်ကိုလာပြီးအရစ်တက်နေပြေပါဒီကိစ္စတွေပြီးရင်မောင်ရှင်းပြနော်အဲ့ခါကြမ်းမာတာမောင်အကြောင်းတွေပြီးသွားပြီးတော့မောင်ကိုလက်မထက်ချင်တော့ပါဘူးရှင်းလို့မပြောအောင်နော်တော်ပြီကွာတော်ပြီမောင်သူစားမစားနဲ့သူစားငိုပြစ်လိုက်မှာနော်ဟုတ်သူစားလေကွာတကယ်စိတ်မကောင်းဖြစ်သွားတာဟောတောင်းမှာပဲနော်ဘောင်းရဲ့ဘွားကတော်ပြီသူစားမစားချင်တော့မောင်ဘယ်ဘွားလဲရောက်ရောက်မောင်ကိုသူစားလက်ခံမယ်အဲ့ဒါသူစားရဲ့မကြောင်းလေးရဲ့ဆုံးဖြတ်ချက်ပဲအဲ့ဒီခါကျမှမောင်သူစားကိုစင်ကားသွားမယ်ဆိုသူစားကိုသူစားဟုတ်သူစားသူစားသူစားကိုမောင်ချစ်လို့စားတာပါကွာသူစားလည်းကြည်စမ်းကြည်စမ်းကောင်းဝလေးတယောက်လာလဲမလာလဲငိုနေရဲ့အေးကြောက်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 ဟာကျေးထားတော့ကျုပ်ဒီကနေကကျွန်တော်ဗာခိုင်းချင်ရှိလို့လေမင်းကိုအရေးကြီးတဲ့စကားကိုငါပြောမယ်အဲ့ဒါကိုလည်းပြည့်ပြည့်ရှိဖို့လိုတယ်နော်အဲ့ကြောင့်ငါကိုယ်ကငါပြောတာကျုပ်ကအစားမုံကျောင်းစူးစားပါအေးငါလည်းအဲ့ဒီကကြားချင်နေတာမသိချင်တာမနေ့ကဥဒေဝနာခုကောင်တီဟောက်တော်တဲ့စကားကိုတော့ပြောထားတယ်အဲ့ဒါဒီကောင်ဆိုင်ကနေထွက်လိမ့်မယ်အဲ့တော့မင်းကဘာလုပ်ရမလဲ။မင်းဒီနေ့စကားကိုအထွက်ပြ။ပြီးရင်မင်းတိတ်ခင်းကခွေးရောက်လို့ရှိရင်ဒီကောင်ကိုအပိုင်ဖြုတ်။လူအဲ့ရင်စက်စက်စက်မှတောင်းတက်ပြီးဆုံး။ကြာလား။နော်။ဟုတ်ပါ။မင်းတို့ဘူးပေါ့။ကိစ္စပြရင်နောက်ထပ်ကနှစ်ပေါင်းပေးမယ်။ဟုတ်ပြီ။စိတ်ကြမ်းမှာဆရာနန္ဒရေ။ဆရာနန္ဒတပည့်ကြောင့်ဆရာနန္ဒသိရမလား။တစ်ချက်တည်းတွင်းဆိုတာလေးသိပါကွာ။ဒါကြောင့်မင်းတို့ချက်လို့အားကိုးတာပေါ့ကွာ။ဒါနဲ့တခုတော့မပြောနဲ့။ဥဒေနဲ့မသိစင်းနဲ့တော့။ဟုတ်တယ်နော်ဒီမှာလည်းဘာပြီးကြတဲ့ပတ်တော်မှာလည်းဟိုကောင်တီလို့ပပိုင်းပပိုင်းတော့ဒီကောင်သူ့ရှုသူ့ပါပြီးပြေးသွားတယ်ပြေးရအောင်နေသေးတယ်ဦးတီဝင်းတော့ဘာလို့မသိသေးနေရလဲအော်တီဝင်းရောမင်းတော်တော်ဒုန်းကြီးရပဲဦးတီဝင်းကသိရင်အိမ်စားသိအိမ်စားသိရင်သူ့ရဲ့ခွင့်ပြုချက်မရဘဲနဲ့သူတတ်တယ်ဆိုရင်မင်းတို့ကလို့အပြစ်ပေးခံတာမင်းမသိဘူးလားဒါနဲ့ဆရာဟိုငွေလေးကိုဘာလို့ပြုတ်ကျင်လဲမင်းတော်ရှိရပဲတဏှာကြောင့်တဏှာကြောင့်ကဲမင်းမရှိနဲ့တော့ဒီမှာငါခိုင်းတော့ဦးမပြီးအောင်လို့ပြီးပြအောင်လို့ဒီခါမလို့ရအောင်ဆရာပဒီကောက်ကြည့်မရတာနဲ့အန်ကဲကမပြောပဲတင်ဝင်းနဲ့ဖြောင်းခိုင်းလိုက်တယ်ဟဲ့ငါသူ့ရဲ့တရားသိတော့တာပေါ့တေရောဘုရားတရားကြီးဟုတ်လားဟုတ်ကဲ့တေရောအာလူရောပါလေအမီဒီဒီအလုံးလုံးတဲ့ကိစ္စမှာသမီးဝင်မပါအောင်လို့ဒီပြောထားတယ်ဒီကိစ္စအလုံးနဲ့ဘာမှမပတ်သက်ဘူးလေသမီးတော့သူမနာလို့ဖြစ်ပြီးအကုန်ဆက်ကြည့်လိုက်တာဒီနေ့ကျင်းဒီမှာစတဲ့လူရောပါဘာလို့ငါ့ကိုဘယ်လိုလုပ်ရလဲခိုင်းတယ်လားခိုင်းတယ်လားဒီမှာသမီးဒီကောင်နဲ့သမီးဘာဖြစ်လဲဆိုတာဖြစ်ဖြစ်ရိမ့်ပြီဒါပေမဲ့အခုလက်တော့ပါတော့မတက်နိုင်ဘူးဒီနေ့မကောင်းဘူးအလို့ဘူးဆိုပါလေ
你那那我不想交了。好，这不就完了？这都到你身上了，这让阿龙留着吧。哎，大弟，你来，那我变着了，那怎么样？啊，你没事吧？你我再把灯开吧。哎呀，你刚才跑得太快了，跑吧，我不跑吧。好。怎么样？今天是看我这来吧。看呀，好，好，好给看呀，好给。啊，哥哥真看嘞，哥们没米粮了。你这腿地好，该死的呀，看呀看呀，没的。啊，估计咱没家人在那跑来吧。哎，他看见要拿人来，都给我冲他来吧嘞。我不能讲，不能讲嘞。人家嘞，都没有压力嘞，都飘来。我不能讲，我公安都快了，不能讲。听说，哎，我听到了，怎么不是乱搞？姑奶奶，姑奶奶，小舅，咋地了？俺妹妹给我干嘛？不光不光都在家里，今儿个夜，今儿个都在都上来着。地公还给我今儿个提起来着，今儿个都到晚些，到晚十一。我啥也没地公，叫我干嘛？我拿叫啥来着？不能弄的，哎，不能弄的。你把我，他叫我干啥？你冲干嘛去？那是事儿。Hello， 干啥？叫的有啥？后来我把房子安装到里去，不敢把小弟弟来帮你。哎呀，奶奶，我让你干嘛去？因为你是看我。看路要跑比看来都好嘞，那看来走过去几条路要跑比是看到嘞，抓住吧！黑娃的，怎么又黑娃的？这几条路我来，黑娃的，我家，黑娃的，黑娃的，哎，黑娃的，我来，哎呦，哪里我？我家爹妈爷爷给我拉来的，哪里了？都是靠我水军力量的，俺上来装的，你是都搞起有搞了比吧？下次，不不不。
ဦးဒေဝိန္ဒဒီဟာရောင်ဆောင်ပြီးဝင်လာတဲ့ထောက်လန်းရေးသမားရဲ့နက်နက်ဆိုင်ဆိုင်ထိုးပေါက်မှုကြောင့်တို့တို့ရဲ့ဂိုင်းကိုခိတ္တခဏလူစုခွဲကြရလိမ့်မယ်အာလုံးဝဝစခမ်းမှာ၃လပြည့်တဲ့နေ့မှာပြန်ဆောင်ရမယ帝位的你也在阿龙谷为主那帮子都回来高了哎你如果拿着苦比我们咪咪咕咪咪三秒比六斤啊你啊嘛风口家比了是不是阿龙帝斤将斤家把子就来我出招来的无帝位的သူတို့အားလုံးကိုဝေစုခွဲပေးလိုက်ပါပြီးရင်ညီတိုက်ခဲကပစ္စည်းတွေထုတ်ကြကဲလောက်ရရှိတာများများလောက်ကြဒီအချိန်ဟာသက်မကအရေးကြီးနေပြီလို့မှတ်ကြကဲသွားနိုင်ကြပြီမီလောအပြေငါပြောရတဲ့အတိုင်းဘဝစကားမှာပြန်ဆောင်ရမယ်ဟဲ့ကောင်းလေမင်းတို့ဘာလို့မကြလဲဟောမြန်မြန်သွားရ
นันดาญญีนี่ซะญัสติน่องยิตะแค่ไล่มั้ยเนาะโจกูตะชูเวะซวงออนี่โหเม็งโกตะสาคันนี่ดีแหนมีก็พอกแขวะฮ่าๆๆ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 
ယ်လို့ရဲတွေကိုအော်ပြောလိုက်တန်းကွာကဲသွားကြမယ်နာမလေးကဘာစကားလဲပြတ်ငါမင်းတပည့်မဟုတ်ဘူးလားဟဲ့စကားကောင်းတော့ပြေသွားပြီမင်းဒီမှာမောင်းရင်မင်းနဲ့ကြုတ်ပေးယူတခုလုပ်ချင်တယ်ပေးယူလို့မို့ဒါရီပေးလို့ဘာရီယူမှလဲခုတော့ခမားလက်ညှိုးတစ်ချက်ကုတ်လိုက်ချုပ်နှက်ပြီးရောက်တော့ပါလေညာဒီမှာမောင်းပြီဟာမင်းရဲ့အရေးချင်းကိုငါသိသဘောကျတယ်
ရှင်းရှင်းပဲပြောမယ်ကွာမင်းငှက်နဲ့လက်တွဲရင်မင်းကိုငါရဲ့လက်ထောက်ဒုတိယခန်းချုပ်နေရာမှာထားမယ်လက်မခံရင်တော့တမလွန်ကိုဈေးငင်ပို့ပေးလိုက်မယ်ကြိုက်တဲ့လမ်းကိုရွေးအချိန်မရှိဘူးဒီစီစီတို့လောဘလက်မခံနိုင်ဘူးကြာကြီးကြာရဲ့လက်ထောက်တမျိုးပေးပြီးပေးကိုလူကြီးနဲ့ရုပ်ကြီးစိတ်ထားလို့ဆိုပေးအောင်ပေးရမယ်ဟဲ့ကောမင်းပစ္စည်းကိုပိတ်ထားလိုက်ကြငါအစီအစဉ်ကိုဘသူမှစွတ်ဖက်တာကိုငါလက်မခံဘူးဆိုတာမင်းသိတယ်မဟုတ်လားကို့အစင်းနဲ့ကိုနေရတယ်ကွာနောက်တစ်ခါဆိုလုံးဝခွင့်မလွတ်နိုင်ဘူးပြန်ခွင့်မလွတ်တော့ဒါမလို့ဒီလိုစားကြတော့လူပြီးပါမှာကြာကြာမထားနိုင်ဘူးမထားနိုင်ဘူးကြာကြီးဖဲ့နေပြာဒါဒီခုလုံးသုံးသက်ချောင်းလောက်ထားရကောင်းကျေရပတ်ပါရတယ်လို့ဒါလည်းကြာကြီးဒီတခါမင်းလှည့်ပဲစဉ်းစားပြီးပြီလားပြောစမ်းဘာမှစဉ်းစားကြရဘူးပတ်ချင်ပတ်ပြလိုက်ကျုပ်ယောက်ျားဗျဒီမှာဒီဟာမင်းအတွက်ကျုပ်ရာရာကိုခွင့်လွတ်တယ်ကျုပ်ပြောတဲ့စကားတိုင်းလက်ခံပါလက်မခံရင်တော့မင်းပိတ်ချစ်တဲ့သူစားကိုကျုပ်ပြစ်တတ်ရလိုက်မယ်ဟောသူစားသူစားဟုတ်ခင်ဗျားတို့သူစားကိုဖမ်းရတယ်ပေါ့ဟုတ်တယ်မင်းရဲ့ချစ်သူသူသားကိုငါတို့လို့အစကမှာဖမ်းထားတယ်။ကဲဘယ်လိုလဲ။ဘာမှမဆိုင်တဲ့သူသားကိုသူတို့တပ်ပြစ်မယ်။ငါမတရားဘူး။ဒီတော့သူ့ဘက်ပါရင်အောင်ဆောင်ပြီးအလိမ့်မှသုံးမှဖြစ်မယ်။သူသားတော့မတပ်ပြစ်ပါနဲ့ဗျာ။ကျုပ်ခမည်းပြောတော့မလုပ်ချင်ဘူးလေ။ဒီချိန်နဲ့ရောက်မှလည်းလို့ရတော့မှာဗျာ။သူရဲကောင်းကြီးကလည်းချစ်သူအတွက်ကြတော့တဲ့တတ်တိကောင်းနေတာပါလားဒါတော့ကျုပ်လည်းလောကီသားပဲကျုပ်ရင်ထဲမှာချစ်တတ်တဲ့အတန်းလုံးရှိပါလေကွာဒီတော့ဘာမှခွက်တာအဲ့လိုရင်သွားအောင်ဗျာဒီမှာခင်ဗျားတို့ဆက်လို့ဆက်ကြည့်လို့ဆက်စီတယ်ပေါ့နော်အဲ့လိုရင်သွားအောင်ဒီလိုကြတော့လေကို့လူကတဲ့သွက်နေတာပါလားကို့ချစ်သူအတွက်တော်တော်စိုးရိမ်နေပုံရတယ်စိတ်ချပါဗျာလက်ဖြားနဲ့တော့မတွေ့ပါဘူးခမည်းပဲစဉ်းစားကြည့်နေပါခုလောက်ဆိုကျုပ်သိတ်ချစ်တဲ့သူစားတယောက်ကျုပ်အတွက်နဲ့ဘလောက်ထိဒုက္ခကြောက်နေမလဲဆိုတာခမည်းပဲစဉ်းစားကြည့်ပါဟင်းဒီလူအိမ်သေးတော်မဆင်နိုင်တော့ပါလားဒီလောက်တော့တွေးချင်နေပြီလားကျုပ်ကိုမခံကြောင်မဆပါနဲ့ဗျာခမည်းဖြစ်စေတယ်အားလုံးဖြစ်စေရပါဒါပါဗျာသူစားစီတော့သူစားစီတော့ခမည်းသိတ်တွေ့ချင်နေတဲ့သူစားကိုအဝေးကြီးမှချုပ်ထားပါဦးဗျာဒီအနီးနားလေးတွေမှာပဲရှိပါတယ်။အဲ့ဒါဆိုရင်လည်းနည်းနည်းသွားအောင်ဗျာ။ကျွန်တော်စူဇာနဲ့သိတွေ့ကျင်နေပြီ။နည်းနည်းသွားအောင်။တွေ့ရမှာပေါ့ဗျာ။ပိတ်သိပ်ပူနေစမ်းပါနဲ့။အခုပဲတွေ့ရမှာပါ။စူဇာမလား။မင်းကခိုင်းချုံ။ဟုတ်လား။ဟုတ်ပါရဲ့မောင်။စူဇာဒီမြစ်စီတကာခိုင်းရ။ကန်းကျုပ်ကြည့်ရပါ။ဘာလဲ။မောင်နော်။ခုနကပြောထားတဲ့စကားပြန်မပြင်ရအောင်။သူသားနဲ့လည်းလက်ခဲရမယ်။သူသားကိုခေါ်နေနေရကြော်သွားမယ်ဆိုရင်အားလုံးအိုကေသွားမှာမောင်။မောင်။ဘာကြည့်လို့ဟိုင်းနေရလဲ။မလိုက်နိုင်ဘူးသူသား။မလိုက်နိုင်ဘူး။မောင်ဘယ်နည်းနဲ့မှမလိုက်နိုင်ဘူး။ဆောဆောပြီးခဲ့တဲ့စကားရတယ်။သူတို့ခန်းကြုတ်ကြီးပြောက်ချင်ပြီးပြီးခဲ့တာသူတို့ဖမ်းရတဲ့သူတို့ကိုကြင်လုံးဝကြည့်လို့လိန်ညာပြီးပြီးခဲ့တာဟောမဟာဦးရဲ့ဆက်တော်သားပြောက်ချင်သူကပြီးပြီးသားပါဘာအဲဒီတော့သူသားရဲ့ဘဝဟောင်းဆွလို့လိုက်ကောဟောင်းတောင်းမယ်ပါဆွလို့လိုက်ပါကွာနော်ဆွလို့လိုက်ပါဟာဘယ်နည်းမှဖြစ်နိုင်မှာဘယ်နည်းမှဖြစ်နိုင်သူကပြီးပြီးပြီးထားတဲ့တာဝန်သူသာဆက်ပြီးတော့ဆောင်ရရလိမ့်မယ်တချို့ပေးထားတဲ့ကတိကိုလည်းသူသာဘယ်တော့မှဖျောက်ဖျက်မှာမဟုတ်ဘူးမောင်ဒီတော့မောင်သူသာနဲ့လိုက်ခဲ့ပါမောင်ကြီးသူသာတတဲလို့တာဝန်ယူမှာပါမောင်ကြီးသူသာမှရှိတဲ့စီးစိမ်ဥစ္စာစစ်စီးတာဒီတတ်မပြောနဲ့နောက်ဆက်ဆက်သားလို့ကောင်းမှာမဟုတ်ဘူးမောင်ကြီးမောင်ချိုးလို့ကောင်းမှာမဟုတ်ဘူးသူသာ
မင်းကတော့အအောင်မကောင်းပါဘူး။ဘာလို့ယုံတော့မယုံနေဘူး။ကိုရီဖြစ်နေလို့လားယုံလဲရလား။သူတော့လေမိန်းကလေးတယောက်။ဟောဒီဒူးစီရဲ့ဂိုင်းကြီးရဲ့ဂိုင်းကြိုကြီးဖြစ်နေလိမ့်မယ်ဆိုတာမောင်မထင်ခဲ့မိဘူး။ဟောဒါမောင်ညလို့မောင်ညလို့။အော်။မကားတယ်မောင်မကားတယ်။သူကဘာမှမကားတယ်တော့။ချင်းချင်းမောင်။မောင်တူတာနဲ့လက်ခံရမယ်။မောင်သူကအရင်ဖြစ်တယ်သူသာသူသာမင်းဟာဒူးစရိုက်လောကရဲ့ဂန်းကြုတ်တယောက်ဖြစ်ပြီးတော့ဘာဖြစ်လို့ဒီလောက်ထိအစဲနှုတ်နေရတာလဲဟမ်ငါဟာမင်းထင်တယ်လို့မင်းရဲ့ချစ်သူဒီဟာအစ်စ်မဟုတ်ဘူးဆိုတာသိရတာနဲ့ဘာဖြစ်လို့ငါ့ကိုဒီလောက်ထိတန်းတန်းဆိုဖြစ်နေရတာလဲဟမ်ပြောရလိုက်တာမောင်ကြီးပြောရလိုက်တာမင်းနဲ့ငါ့ရဲ့တော်မီအမောင်ကြီးမဟုတ်ပါဘူးတကယ်တော့သူသာဘာပြောတယ်လို့ခံစားရတဲ့ဖြစ်တာမှန်နေမယ်တကယ်သာယောကမိမသားတယောက်ပါမမိမသားတယောက်ပါမိမသားတယောက်ရဲ့အသက်ကနှူပါတယ်မောင်ကြီးနှူပါတယ်မိမသားမို့လို့အသက်နှူတယ်ဆိုလဲထားပါတော့ဗျာအခုငါမင်းချစ်တဲ့ချစ်သူမဟုတ်ဆိုတော့သိနေပြီ။ဟောဘာလို့ဆွဲလန်းနေအောင်ပါလဲ။မောင်မသိသေးဘူးသူ။သူသာပြောပြရမှာပေါ့။သူသာမောင်နဲ့အလူတူရဲ့ကိုတီဟာနဲ့မန္တလေးတက်သူမှာပြောပြပါတော့ကန်နေရလေဟုတ်ကောင်းနေတော့သူသားတယောက်ထဲထားပြီးတော့တွားကြတယ်လေဘလို့ကောင်းနေမှလည်းမသိဘူးခဲရဲကြီးပါကြောက်လို့တောင်းလေးဆိုတာဖြစ်မှာဘောလူသားရဲ့ဘာဖြစ်ရေးကြည့်ရလဲကိုတိကတော့ကိုတိကစကားပြောဖို့နဲ့တမျိုးလေးအဲ့ဒါကြောင့်ကျွန်တော်ကပြောရတီကြရေးရတော့တီကြတယ်လေအဖြစ်လို့အမြန်ပေးပါဘူးပေါ့ခဲပြောဟုတ်ကဲ့မတူလေးပါလမ်းမလေးမှာဟုတ်လာစောရတီဘူးလာရေးစိုက်တာလေဩသူသားလို့ချိန်ဆွဲဆွဲတယ်ဟွာကျွန်တော်တို့ရချင်းဘိုးဘိုက်လာကြောက်နေတော့ငူရောငူလိုက်ပါနဲ့ရှင်ကဲကိုတီဟာလို့ဒီနေ့ဒီသူသားပေးမယ်ဒါမဲ့တနေ့နေနေကြရင်ကြောက်ရှိမှာလားတော့သူသားသူသားတကယ်ကြောက်တော့ဩကြောက်ဝါသာတော့ဒီကွာကျေတော့ကျေတော့ဟုတ်ပြီ။ဒီစီးစားမှာသူကရှင်နေပုံလိုက်တာ။ချစ်တဲ့စိတ်ကတော့ပူတော့ကိုကိုရလာမပေါ့။စီးပစ်မို့တရားကဲ့ရလာတာ။သူသားရဲ့သူသားတဲ့သူသားမိခံတယ်မလား။ဒါနဲ့ရစ်တီလာတယ်ကျောင်းသားကိုခံရတယ်
ဆုံးနေနေမှာကိုတီဟာကိုဖြည့်ပေးမယ်ရဲ့ပေါ့သူစားပြင်ဦးရေကိုအများပြဲခဲ့ရတယ်ကိုတီဟာရဲ့အထင်လွဲမှမှုကိုခံလိုက်ရပြီဆိုပြီးသူ့ဘောက်သူစားပြင်ဦးမှာဖြစ်ခဲ့မိဟာဒါကြောင့်သူစားရဲ့မိုးနေပွဲမှာမောစတီတော့ကမောကိုတီဟာမှန်တယ်ရှင်ရင်တလဲလဲလဲဆက်ဆံခဲ့တာဟုတ်ရဲမတန်ထဲမှာလဲကိုသီဟာတက်ကသူမှာတော့သူစားကိုတန်းတန်းဆွဲချစ်ခဲ့တယ်ဆိုတာရဲ့ပြီးတော့သူစားရဲ့ဓာတ်ပုံမောင်းလဲမြင်ထားဘူးတော့သူစားကိုမောင်းက follow ဆက်ဆံရင်းနဲ့သူစားကတကယ်ချစ်မိသွားတာပါသူစားရဲ့အဲ့ဒါကြောင့်သူစားကလဲကိုသီဟာအဖြစ်နဲ့မောင်ပြန်ပြီးတော့ချစ်ခဲ့နေပါရဲ့ဒါပေမဲ့ကိုတီဟာမဟုတ်မဲဟုတ်သူစားနောက်မှာတိခဲ့ရတယ်အဲ့လိုတိခဲ့ရတဲ့နေ့ကိုပြန်ပြုတ်ပြရမယ်ဆိုရင်ဆက်တော့ဆက်တရားပါပဲလေမောင်နဲ့သူစားတမျိုးလို့အနဲ့လျှောက်လေပြီးအပြန်မှာရှင်နေပါလားအရှင်တော့ကသူ့ရှင်ဘက်မှာဒီအမှတ်သားမရှိဘူးဆိုတာငါကောင်းကောင်းကြီးတတိထားမိတယ်ကိုတီဟာမန္တလေးတက္ကသိုလ်မှာဘောလုံးနဲ့အပြေးသမားတရားဆိုတော့မနေ့တိုင်းလို့အပြေးလေးချင်းရတယ်သူစားတော့ကလည်းမနေ့တိုင်းလမ်းဆောင်ရင်သူနဲ့ဆုံရရတယ်အဲ့ဒီနောက်ကိုတီဟာရဲ့ရှင်ဘက်မှာအဆက်မပါဘူးဆိုတာကိုသူစားတတိထားခဲ့နေတယ်မောင်ရဲ့ရှင်ဘက်မှာတော့သူစားဟိုးတနေရမင်းနဲ့အတိုင်းဟောသူစားလည်းကွာစိုးရတဲ့တရားမဟုတ်မှန်းသိလို့ရှင်မဟုတ်မေးရပါတော့လားသူစားရဲ့အဲ့လိုမေးလို့ရှင်ရှုပ်ကုန်မှာဘူးလို့ပေါ့မောင်ရင်ဒါနဲ့ပဲသူစားအဆက်တွေတွေကိုစုံစမ်းခိုင်းနေမန္တလေးကအဆက်တွေတွေပေါ့လေအဲ့ဒီမှာကိုတီဟာနဲ့မောင်ဟာအမောင်ကြီးကိုဖြစ်တယ်ဆိုတာကိုသူစားသိခဲ့ရတယ်မောင်တို့မိဘနှစ်ပါးကွာရှင်းပြီးရဲ့နောက်တူတစ်ဖက်စီမှာပါသွားကြတယ်ဆိုတော့လည်းသိခဲ့ရတယ်။သူစားမောင်တို့မိသားစုကြောင်းတော်တော်ဆုံးဆုံးလေးလေးသိတာဟို။ဟိုလုံးစစ်ပတ်စစ်တော့မဟုတ်ပါဘူးမောင်။ဘသူကအကြီးဘသူကအငယ်ဆိုတော့သူစားမသိခဲ့ရဘူး။ဒါနဲ့ကိုတရားစစ်ကောင်ဘယ်ရောက်သွားလဲ။သူစားသိကျင်တယ်ဆိုရင်တော့မောင်ပြောပြမှာပေါ့။မောင်အကြီးပါမောင်တို့ညီကိုနှစ်ယောက်က15မိနစ်ပဲချားတယ်။မောင်နာမည်ကတီဟာနိုင်နဲ့မောင်ညီလေးနာမည်ကတီဟာဆိုင်။ခေဦးဒီပါမသမားတဲ့စီးပွားရေးကိုရှာပြီးတော့စီးပွားဖြစ်လာတာ။မိမေကမကြိုက်လို့စကားများကြရင်ကွာရှင်းပြက်ဆဲကြတယ်သူကတော့ကွာ။အဲ့ချိန်မှာမောင်မိမေနဲ့ပါသွားတယ်။မောင်ညီလေးကဖေဖေနဲ့ကြံခဲ့တယ်။ဖေဖေဒီပါရဲ့ညီလေးတီဟာနိုင်ဟာဒုစရိုက်လောကမှာရှင်လည်ရင်းနဲ့သမီးပွဲကိုရောက်ခဲ့။အမှန်တရားကိုမြင်လို့ရမောင်ကတော့ဒီသူရဲတပ်ဖွဲ့ကိုဝင်ပြီးသမီးပွဲကိုရောက်ခဲ့တယ်ကွာ။မောင်တို့ညီကိုနှစ်ယောက်ကတော့ကြာမြာဘက်မှာထူးထူးလာတာပဲနော်။ဟုတ်တယ်ကွာ။ဖေဖေဦးဒီပါနဲ့ညီလေးတီအားလိုင်းတို့ရဲ့ဒူးရဲကန်းကိုလည်းမောင်ပဲဦးစီးပြီးဖြိုခွင်းခဲ့တယ်လေ။ညီလေးတီအားလိုင်းရဲ့နေရာမှာမောင်ကိုအစားထိုးပြီးရှင်ဦးလျာဒူးစားတို့ရဲ့ဒူးရဲကန်းကိုဖြိုခွင်းမှုကဘာဆိုရယူလာခဲ့တယ်။ဒါဒီတော့မထင်မှတ်ပဲသူစားလို့နဲ့ဆုံးသွေးခဲ့တယ်။ဟောတိုင်းကိုခိုင်းသူစားတော့အရန်ချစ်သူစားကိုကြည့်ကြရင်ခန်းကျုပ်ကြောက်ဖြစ်လိမ့်မယ်လို့မမထင်ခဲ့ဘူးသူစား။ဒါဖြင့်အခုသူစားဟာသူစားခန်းကျုပ်ကြီးတယောက်ဖြစ်နေတယ်ဆိုတာမောင်သိရအောင်မောင်သူသားအမုန်းမုန်းသွားပြီလားခက်တယ်သူသားခက်နှလုံးသားခံစားချက်နဲ့တာဝန်ဝတ္တရားလွန်ဆွဲကြသဒ္ဒါဆိုရင်မောင်ဟာတာဝန်ဝတ္တရားဥသိပ်ပန့်စင်နဲ့ပြည်သူရဲတပ်ဖွဲ့ဝင်တယောက်ဖြစ်နေတော့ဘယ်နည်းနဲ့မှနှိမ့်နဲ့နှစ်ဖက်နင်းလို့မရဘူးသူမောင်ရဲ့နှိမ့်နဲ့နှစ်ဖက်မနှင်းချင်နဲ့သူသားဖက်ကိုပဲနှင်းလိုက်ပေါ့မောင်သူသားနဲ့လက်ခံရမယ်သူသားနဲ့လက်ခံရမှာဒါပဲဟ
ဖြစ်နိုင်ဘူးသူစားလုံးဝမဖြစ်နိုင်ဒီမမောက်သူစားရဲ့ဘဝဟာမောင်ရဲ့သုံးချက်ချက်ပေါ်မှာမူတည်နေတယ်နော်သေမြေကြီးရှင်ရွှေကြီးဆိုတယ်လို့ပေါ့မိုက်လာကြည့်တာသူစားမောင်သေရမှာမကြောက်လေသူစားဘဝအရှင်သူစားဘဝအဖတ်တယ်လို့မရအောင်ဖြစ်နေပြီမောင်အမဲဆက်ကြီးသုံးတင်နေတဲ့အဝိစတစားကိုသူစင်အောင်ဆွသေးအမျိုးမျိုးနဲ့ချီလို့ရရင်ရမယ်။သူကြလို့ရာသွေးမှုမျိုးတို့ပြုံးလို့နေတယ်မင်းမရဘူး။ဥပဒေလည်းရန်လေးဖက်ကဘယ်နည်းနဲ့မှတတ်တာထုတ်ခွင့်ပြုမှာမဟုတ်ဘူးမ။သူကြလည်းမသူရရချွတ်မရအောင်သုံးတင်နေပြီမောင်ရဲ့သုံးတင်နေပြီ။ဘယ်ဟုတ်ပါမလဲသူကရဲ့။ကြည့်စင်ချင်ခင်ဗျားတဲ့။သူကမောင်တော်နားထောင်ပြီ။တနေ့ချလိုက်ပါအဖြစ်ရနော်သူစားအဖြစ်တွေကိုဖို့ရတော့မောင်စူးစားပေးမယ်နော်တော်ပါမသူစားကိုသူတက်ရမှာဝင်မနေဘူးနော်ဖြစ်ဖြစ်ကိုအစ်စ်ခတ်သက်ခဲ့တဲ့ဦးဒီခန့်လုံအားစသက်သက်ဖောက်နန်းနာအဆုံးလူပေါင်းများများပါရဲ့အသက်တွေကိုယ်တိုင်လက်သက်သူများကိုလက်သက်ခံနေသူစရိုက်ကြသဘွေမှုတရဖို့ဆောင်းထားတဲ့ဧကရီမာယုဘယ်ဥပဒေရမှာတင်ရနေမှာမဟုတ်ဘူးတော့သူစားသိတယ်မှာသူသာသိထားတယ်။ကဲ။ဘောလေးဘာမှမပြောတတ်တော့ဘူးသူက။သူသာဆန္ဒတွေလည်းမမလိုက်ပြောနိုင်ဘူး။ဘောလုံးချင်းတို့လုံး။မပြောနိုင်ဘူး။ဘာမှအကြောင်းထုတ်ရမှာမဟုတ်ဘူးမ။မောင်နဲ့သူကလည်းဘဝဆက်ဆုံးလို့လာပါ යි ။သူကတည်းကစတဲ့စီလို့အမျိုးနဲ့မဆွာပါစေနဲ့လို့သူသာသူသာပါရဲ့မ။သူသာသူသာပါရဲ့။သူသာသိချင်ရတယ်မောင်နဲ့။သူသာမပေါ့ရတယ်သူတပားနဲ့ကြည့်ကြည့်မအောင်လဲသူစားမလို့လားဘူးအဲ့တော့သူစားသိချင်လို့မောင်ကိုသူစားသိရလိမ့်မယ်မောင်သူစားသိရလိမ့်မယ်ကဲမောင်သူစားတို့နေရနာမဝါမှာပဲမောင်ပြစ်လိုက်ရတာဖမ်းရင်လည်းဖမ်းလိုက်ရပြီအတွက်ဟောခွင့်တော့မောင်တောင်းမှာပါလေဟောခွင့်တော့ပါကွာတော့မောင်တို့ခွင့်တော့ပြီးသားပါမောင်ခွင့်တော့ပြီးသားပါရှောက်ကြပြေခေါင်းဆေးကိုမြန်တော့ပို့မှဖြစ်တယ်ဆောက်ထားသိပြားလေဟုတ်ကဲ့ကျပေါ်တာပေါ်တော့လေဟုတ်ပါရဲ့ဆရာကျွန်တော်ဆေးုံလိုက်ပါဦးအမ်ဒီထဲကဆက်စီဟုတ်ပါ
မလို့တော့ပါဘူးမောင်ကြီးသူစားပွားမှာအလိုလားဆုံးဖြစ်တယ်မောင်ကြီးနဲ့တောင်းရသည်ပြန်တာရင်မောင်ကြီးမောင်ကြီးဖြူစင်းနေမြစ်တာပဲသူစားလို့အမိမသူစားတယ်ကွာဒါဒီဘာမှခေါင်းနဲ့ထည့်နေသူစားနာမှာမုံတေအောင်ရှိနေတာပဲရှိကြည့်ရအောင်သူစားကိုသူစားကြားမအောင်လေနော်တေးတေးမရပါဒါပေမဲ့သူစားပြောရတယ်လေပြောခွင့်ပြုပါနော်နေမလေချမ်းသာတယ်နော်ချိန်တည်းပါတာလေချိန်တည်းပါတယ်မော်ရေသူကလေတေးကိုချိန်တည်းပါကဲမောင်တို့ကျန်ရအောင်နော်ညီမလေးတနာမမကိုတီဟောင်းどうぞ。どうぞ。もうどうぞ。